အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒါအခု Manchester United အသင်းကသူတို့ရဲ့တိုက်စင်မှု Marcus Rashford ကိုတတ်တန်းတိုးဖို့စတင်ကြိုးပမ်းမှုကတော်တော်လေးကိုအခြေအနေကောင်းလာပြီဒါ25နှစ်ရွယ်ရှိတဲ့ Rashford က United နဲ့စာချုပ်ကတစ်နှစ်ပဲကြံတော့တယ်သူကလက်ရှိမှာတကယ်ဆိုရင်စာချုပ်တတ်တန်းကုန်မှာဖြစ်ပေမဲ့အပိုတစ်နှစ်ထပ်တိုးလို့ရတဲ့သဘောတူညီမှုနဲ့စာချုပ်တစ်နှစ်ပဲကြံတဲ့အချိန်မှာ Rashford ကို club ကတတ်တန်းထပ်တိုးခြင်းနဲ့ဒီနေရာမှာ Manchester United မှာ Anthony Martial ရဲ့ Marcus Rashford ရဲ့တိုက်စစ်မှု2ရောက်ပဲကျန်တဲ့အချိန်မှာ Martial ကိုယ်တိုင်က injury ဖြစ်နေပြီးတော့အခုနိုင်ငံတကာပြိုင်ပွဲတွေအပြီး club ပွဲတွေပြန်သွားတဲ့ဒီချစ်ချီချီဆန်းပွဲ pre-season tour မှာပြန်လာနိုင်တဲ့အချိန်မှာ United ကသူ့ကိုရောင်းဖို့ကခက်နေတယ်။ဒါမဲ့လည်းအခုလောလောဆယ်မှာ Erik ten Hag နဲ့ Manchester United အဓိကလှုပ်ဆောင်တာကကစားသမားတွေကိုတတ်တန်းတိုးဖို့လေ Victor Lindelof ရဲ့ Lisandro Martinez ရဲ့ Marcus Rashford ရဲ့၃ယောက်ကိုအဓိကတတ်တန်းတိုးဖို့လုပ်နေရင်ကMarcus Rashford ကိုလက်ရှိလောက်ခလာစာရဲ့နှစ်ဆနီးပါးပေးပြီးတော့တတ်တန်းထပ်တိုးတော့မယ် Rashford ကလောက်ခလာစာကတပတ်ကိုပေါင်2သိန်းရတယ်ဒါ Anthony Martial ဆိုတပတ်ကိုပေါင်2သိန်း5000ရတယ် Marcus Rashford ကိုလက်ရှိအနေထားရ Manchester United ကလောက်ခလာစာကို3သိန်း9000ကျွန်းနဲ့4သိန်းအထိတိုးပေးဖို့ပြင်ဆင်နေတယ် Manchester United က Marcus Rashford ရဲ့လာစာကိုနှစ်ဆနီးပါးတိုးပေးပေမယ်တဖက်မှာသူလာစာနှစ်ဆတည်းကတစပြန်ရှုံးမဲ့သူကဒါဗစ်တဟဲရပေါ့လေအခုချိန်ဒီဒါဗစ်တဟဲရထွက်သွားနိုင်တယ်ထွက်သွားလိမ့်မယ်လို့သုံးသပ်ထားပေမဲ့သူ့ရဲ့တရားဝင် official contract ကဒီဂျွန်လကုန်မှာဆိုတော့ဒီတစမှာဖော်ပြချက်အရရောဒါ telegraph မှာဖော်ပြချက်အရ United က Marcus Rashford ကို contract အနေနဲ့3သိန်း9000ကျွဲကနေ4သိန်းထိရှိမယ်သဘောတူညီမှုတစ်ခုနဲ့စာချုပ်တက်တန်းထပ်တိုးမယ်နောက်ထပ်9နှစ်တက်တန်းထပ်တိုးမယ်ဒါပေမဲ့သူ့ကိုပေးရမယ့်လောက်ခလာစာကိုဒါဗစ်တဟဲရကိုတဝက်ပြန်လျှော့မယ်ပြောချင်တာဗျာတဟဲရကရက်ရှ်ဖို့လာစာဟောင်းပြန်ဖြစ်ပြီးတော့မာကတ်ရက်ရှ်ဖို့ကဒါဗစ်တဟဲရလာစာပုံစံမျိုးဖြစ်တယ်ဆိုတော့ United ကတဟဲရကိုစာချုပ်တက်တန်းကုန်တဲ့အခါတက်တန်းထပ်တိုးမယ်လို့ ESPN ကအခိုင်အမာပေါ်ပြပြောထားပေမဲ့လေနောက်ဆုံးထွက်လာတဲ့ report တွေကတော့သူထွက်လာနိုင်ပွဲရှိတယ်ဒါပေမဲ့လည်း Manchester United ကဒါဗစ်တဟဲရနဲ့စာချုပ်တိကိစ္စကိုဆွေးနွေးတာကြားပြီဆိုအိုက်စာချုပ်တိရလေသူက2023နွေရာသီမှာတက်တန်းကုန်ရင်ဒါလစာကအနည်းဆုံးထောက်ဝက်ဆိုရင်တသိန်း9သူက3သိန်း9000ကျွဲရတော့ဒါတသိန်း2သိန်းပတ်ဝန်းကျင်ဒါမှမဟုတ်ရှင်3သိန်းတသိန်း9000ကျွဲလောက်နဲ့တက်တန်းတိုးမယ်ဆိုတော့ Rashford ကို3သိန်း9000ကျွဲကနေ4သိန်းထိတိုးပေးပြီးတော့ဒါဗစ်တဟဲရကို3သိန်း9000ကျွဲကနေ2သိန်းကနေတသိန်း9000ကျွဲချရှာချမှာဆိုတော့ဒါမဲ့တခါလေကြာရင်ဗျာ United မှာတချို့ကစားသမားတွေကမလူအပ်ပဲနဲ့လာစာတွေများတယ်။ဥပမာ Jadon Sancho ဆိုရင် performance ကဘာမှမကောင်းဘူး။လာစာက3သိန်းခွဲ။ဒါ Luke Shaw တော့ထားပါတော့လာစာ2သိန်းပတ်ဝန်းကျင်ရတယ်။ Harry Maguire 3သိန်း8000ရတယ်။လာစာတွေအများကြီးပဲ။ Lisandro Martinez ဆိုရင်3သိန်း4000ပဲရတယ်။ဆိုတော့အခုသူ့ရဲ့လောက်ခလာစာအသေးရဆိုသူသေးကြတယ်3သိန်း8000 2သိန်းလောက်ထိတိုးနိုင်ပြီးတော့ Vindelintel လည်းတက်တန်းတိုးနိုင်တယ်။ဆိုတော့ဒီနေရာမှာ Manchester United က David De Gea ကိုတက်တန်းတိုးဖို့စူးစမ်းနေစေ report တွေရရှိနေသည့်တိုင်အောင် Jordan Pickford ကိုစပြီးခေါ်ဖို့လုပ်နေပါတယ် Jordan Pickford ကိုလက်ရှိချိန်နေရ Manchester United က Everton ကိုသမားအတွက်ပေါင်55သန်းသုံးမယ်လို့ Star မှာဖော်ပြထားတယ် Daily Star ရဲ့အဆိုအရ Pickford နဲ့ Everton ရဲ့ contract က2028ခုနှစ်ထိ6နှစ်သက်တမ်းထပ်တိုးထားတယ်ဒါပေမဲ့ Jordan Pickford ကို Manchester United ကဒါဗစ်တဟဲရထွက်သွားခဲ့ရင်အစားထိုးဖို့အတွက်ရထားပြီးတော့ပေါင်55သန်းနဲ့ခေါ်မယ်လို့ဖော်ပြတယ်။ဆော်ဘတ်တုံးကစိတ်ဝင်စားတဲ့အူနာနာတို့ဒီဒီဂိုလိုပတ်တို့လိုကော့စတာတို့လိုကိုသမားတွေကဈေးပိုကြီးတဲ့အတွက်ကြောင့်ပရီးမီးယားလိအတွေ့အကြုံရှိလို့တကယ်ကိုအရေးသွေးရှိတဲ့အင်္ဂလန်နံပါတ်1ဂျော်ဒန်ပစ်ဖို့ကိုသူတို့ဘက်ကခေါ်ဖို့ဦးတည်လဲရှိတယ်။ဒါပေမဲ့အခုလောလောဆယ် United ကကစားသမားတွေရဲ့ contract တွေကိုအရင်ဆုံး sorted out လုပ်ပြီးတော့မှကိုသမား position ကိုတဟဲရထွက်ခဲ့ရင်ပစ်ဖို့ကိုခေါ်မယ်တဟဲရမထွက်ခဲ့ရင်တော့သူနဲ့ဆက်သွားနိုင်ပြီးတော့ဒါကတော့ Manchester United ရဲ့ latest နဲ့ဒါ contract situation အပါဝင်တိုက်စင်မှု Rashford ကိုလာစာနှစ်ဆပေးတတ်တန်းတူမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်